Ukraine ကိုခိုးလွန်ခဲ့တဲ့ရုရှားပိုင်လော့ဒေါ်လာ5သိန်းချိမြင့်မယ်လို့သိရပါတယ်။ Ukraine ဘက်ကမီးအရဟိနဲ့တူဗတ်ပြောင်းခိုးလွန်တဲ့ရုရှားပိုင်လော့ကို Ukraine ဆိုရကဒေါ်လာ5သိန်းချိမြင့်သွားမယ်လို့ Al Jazeera ကဖော်ပြပါတယ်။ Mazen Kuminov အမည်ရှိရုရှားပိုင်လော့ဟာရုရှားရဲ့စစ်ဘက်သုံးရဟိနဲ့တူဗတ်ပြောင်းခိုးလွန်တဲ့အတွက်စုငွေချိမြင့်ခံရမှာဖြစ်ပါတယ်။ Kuminov ကို Ukraine ငွေကြေးဖြစ်တဲ့ Hryvnia ငွေကြေးနဲ့စုချိမြင့်မှာဖြစ်ပြီးတခြားရုရှားစစ်မှုထမ်းတွေကိုလည်းကိုဇီနော့ကဲ့သို့ယူကရိန်းထံဗတ်ပြောင်းခိုလွန်ဖို့ယူကရိန်းစစ်တပ်ထောင်လိုင်းရေးပြောရေးဆိုခွင့်ရှိသူအန်ဒရီယူဇူဘော့ကစက်တင်ဘာ5ရက်နေ့မှာနိုင်ငံပိုင်ရုပ်သံကနေပြောပါရယ်အသက်28နှစ်အရွယ်ကိုဇီနော့ရဲ့ဗတ်ပြောင်းခိုလွန်မှုတဲ့တင်းကိုယူကရိန်းမီဒီယာတွေကအကြေတဝန်ဖော်ပြပါရယ်စစ်ရာဇဝတ်ကောင်းလို့မဖြစ်ချင်တဲ့ရုရှားနိုင်ငံသားတွေအနေနဲ့ခုလိုလက်လက်ချပြီးယူကရိန်းဘက်ကိုဗတ်ပြောင်းခိုလွန်ကြပါတင်လို့ရဲ့ဂုံတက်ခါကိုကာကွယ်ကြပါရုရှားသမ္မတပူတင်ရဲ့အစိုးရကိုစက်ကျင်တိုက်ခိုက်ပါဆိုပြီးတော့ရုပ်သံကားတစ်ဆင့်ပြောပါရယ်ယူကရိန်းထောက်လည်ရေးဖွဲ့ဟာကုစမီနော့ကိုဗတ်ပြောင်းခိုလွန်စေဖို့အထူးစစ်ဆင်ရေးတရက်ပြုလုပ်ခဲ့ပြီးဒီအကြောင်းအရာကိုအောက်ဂုတ်လကလူသိရှင်ကြားထုတ်ပြန်ခဲ့တာဖြစ်ပါရယ်ကုစမီနော့ဟာယူကရိန်းထောက်လည်ရေးရဲ့အဖွဲ့ဖြစ်တဲ့ Bluebird လို့ခေါ်တဲ့ Telegram Channel ကနေတဆင့်ဆက်သွယ်ပြီးနောက်ပိုင်းမှာရုရှားဘက်ကိုဗတ်ပြောင်းခဲ့တာဖြစ်တယ်လို့သူကိုယ်တိုင်ဝေဖန်ထားပါတယ်သူနဲ့အတူရဟယင်တစည်းလည်းပါလာတာဖြစ်ပါတယ်ဒါအပြင်ရုရှားလေတပ်ရဲ့အဓိကတန်ဖိုးရှိတဲ့အချက်လက်တွေလည်းသူနဲ့အတူပါခဲ့တယ်လို့သိရပါတယ်ယူကရိန်းရဲ့ online သတင်း website ဖြစ်တဲ့ Ukraine Skapravada ဖော်ပြချက်အရဒီစစ်စစ်ရေးကိုစနစ်တကျအခြေယူလှုပ်ဆောင်ခဲ့ရပြီးကုစမီနော့ဟာ၎င်းရဲ့ရဟယင်နဲ့အတူယူကရိန်းနဲ့မြေပြင်ဝင်ရောက်လာပြီးယူကရိန်းထုတ်တဖွဲ့တွေစောင့်ဆိုင်းနေတဲ့ခါကီဒေသရှေ့ပိုင်းမှာဆင်းသက်ခဲ့ပါတယ်။ကုစမီနော့ရဲ့ဗပြောင်းခိုလွန်မဲ့အစီအစဉ်ကိုမသိဘဲရဟန်းကြီးပေါ်မှာလိုက်ပါတဲ့ရုရှားစစ်သားနှုတ်ကလက်လက်ချဖို့ညှင်းပယ်ခဲ့တဲ့အတွက်ယူကရိန်းတပ်တွေနဲ့အပြန်အလှန်တိုက်ပွဲဖြစ်ပြီးသေခဲ့တယ်လို့သိရပါတယ်။ကုစမီနော့မိသားစုဟာစောပိုင်းကတည်းကရုရှားကနေထွက်ပြေးတိတ်ဆောင်ခဲ့ပြီးယူကရိန်းကိုရောက်ရှိခဲ့တယ်လို့ဒေသခံမီဒီယာတွေကဖော်ပြပါတယ်။မိအိရဟန်းကြီးဟာယူကရိန်းတပ်ဖွဲ့တွေအတွက်တန်ဖိုးကြီးမားတဲ့ပိုင်ဆိုင်ရရှိမှုဖြစ်ပြီးဒီရဟယင်ပေါ်မှာရုရှားတပ်လေယာဉ်တွေအတွက်ပိုပစ္စည်းတွေလည်းတင်ဆောင်လာခဲ့တယ်လို့သိရပါတယ်။ကိုရီးယားနိုင်ငံဟာညူလက်နက်သုံးရင်းငုတ်တင်းမုတ်ကိုပထမဆုံးရေချလိုက်ပြီလို့သိရပါတယ်။မြောက်ကိုရီးယားနိုင်ငံဟာ၎င်းတို့ရဲ့ပထမဆုံးနည်းပြဟာမြောက်နျူကလ িয়ার တိုက်ခိုက်ရေးရင်းငုတ်တင်းမုတ်ကိုတာဝန်ပေးလိုက်ပြီးကိုရီးယားကျွမ်းကျင်တဲ့ဂျပန်ပင်လယ်ကြားရေပြင်မှာကင်းလှည့်လည်ရေရှည်တပ်ဖွဲ့မှပါဝင်မယ်လို့ဆိုပါတယ်။KCNA ကထုတ်ပြန်တဲ့တပ်ပေါ်တွေမှာစက်တင်ဘာ6ရက်နေ့ကပွန်ဒေးတင်မောချင်းမှာကျင်းပတယ်မြောက်ကိုရီးယားရဲ့သမားဝင်ပုဂ္ဂိုလ်တူဖြစ်သူသူရဲ့ကောင်ကင်ကွန်အုပ်လို့အမည်ပေးထားတဲ့ရင်ငုံတင်မောအမှတ်841မိတ်ဆက်ပွဲခန်းနာကိုမြောက်ကိုရီးယားကောင်းသောကင်ဂျုံအွန်လည်းအဆင့်မြင့်ရရှိတဲ့တယောက်ပါတယ်ကင်ဂျုံကရေတပ်အားနျူကလ িয়ার လက်နက်တွေတပ်ဆင်ပေးရေးဟာရေးကြီးတာဝန်ဖြစ်ပြီးရေတပ်ကိုနီးပြဟာမြောက်နျူကလ িয়ার လက်နက်တွေတပ်ဆင်ထားတဲ့ရင်ငုံတင်မောနဲ့ရေပြင်သွားတင်မောတွေထပ်မံလွှဲပြောင်းပေးမယ်လို့ကြေညာခဲ့ပါတယ်ရင်းငုတ်တင်မောတင်မောမိသည့်ဒုံးကြီးတွေတက်ဆင်ထားရတယ်ဆိုတော့လောလောဆယ်မသိရသေးပါဘူး။မြောက်ကိုရီးယားဟာရင်းငုတ်တင်မောမှပြစ်လို့တဲ့ပယ်ထိန်ဒုံးကြီး SRBM နဲ့ Cruise ဒုံးကြီးအများအပြားကိုတော့ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းစမ်းသပ်ပစ်ခတ်ခဲ့ပါတယ်။အခုလိုရင်းငုတ်တင်မောစတင်ခုံမောင်းတဲ့အခမ်းအနားဟာမြောက်ကိုရီးယားရဲ့ရေတပ်အင်အားကိုမြင့်တင်မှုစာမျက်နှာအသစ်တစ်ခုအစပြိုးလိုက်တာပဲလို့မြောက်ကိုရီးယားရဲ့ကိုရီးယားဒီမိုကရက်တစ်ပြည်သူ့သမ္မတနိုင်ငံကိုအတူကောက်သုံးပြီး KCNA သတင်းမှရှင်းထားပါတယ်။မြောက်ကိုရီးယားဟာသူ့ရဲ့လက်ရှိရင်းငုတ်သင်္ဘောတွေကိုနျူကလ িয়ার လက်နက်တွေတပ်ဆင်ထားတဲ့ချိန်မိုးရဲ့ရင်းငုတ်သင်္ဘောတွေဖြစ်ပြောင်းလဲမြင့်တင်ဖို့လဲစီစဉ်နေတယ်လို့ဆိုပါတယ်။ဒါအပြင်အဲ့ဒီရင်းငုတ်သင်္ဘောတွေနဲ့တိုက်ခိုက်ရေးမရှင်တွေကိုလုံဆောင်သွားမဲ့ကြောင်းမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအောင်ကပြောပါတယ်။ဒီရင်းငုတ်သင်္ဘောစမ်းသပ်မှုကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကလုံဆောင်ခဲ့တာဖြစ်ပြီးတော့အဲ့ဒီရင်းငုတ်သင်္ဘောနဲ့ပြစ်ခတ်နေတဲ့ဓာတ်ပုံတွေလူမှုကွန်ရက်မှာတက်လာတာကိုလည်းတွေ့ရပါတယ်။ဒါအပြင်အဲ့ဒီတပ်ပုံတွေမှာဆိုရင်ကင်ဂျုံကိုတိုင်ကရင်းငုတ်သင်းမုတ်ကိုစစ်ဆေးနေတယ်လို့သိရပါတယ်။လက်ရှိချိန်မှာမြောက်ကိုရီးယားရဲ့စမ်းသပ်မှုတွေကိုတော့နိုင်ငံတကာကသတိထားဆောင်ကြည့်နေတာဖြစ်ပါတယ်။ Indo-Pacific ဒေသမှာမိမိတို့နိုင်ငံကိုဖယ်ထုတ်ဖို့ American ဟာရည်ရွယ်နေတယ်လို့ Russia ကပြောပါတယ်။ American ဟာ Indo-Pacific ဒေသမှာ Russia ကိုတီးခြားခွဲထုတ်ဖို့နဲ့တရုတ်ကိုဟန်တားဖို့ရည်ရွယ်နေတယ်လို့ Russia နိုင်ငံကြားရေးဝန်ကြီး Sergey Lavrov ကဘင်္ဂလားဒေ့ရှ်နိုင်ငံဒါကာမှာပြုလုပ်တဲ့သတင်းစာရှင်းပွဲမှာပြောပါရယ်ရုရှားနိုင်ငံကြားဝန်ကြီးလက်ဘရော့ဟာဂျာကာတာမှာအရှေ့အာရှထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့ပြီးနောက်မှာစာတော်ပင်းနဲ့နှောင်းပိုင်းကဒါကာကိုနှစ်ရက်ကြာခီးစဉ်အတွက်ရောက်ရှိလာတာပါအမေရိကန်နဲ့မဟာမိတ်တွေဟာသူတို့ရဲ့ Indo Pacific မဟာဗျူဟာကိုတုံးပြီးတော့သူတို့အကျိုးစီးပွားကိုမြင့်တင်ဖို့လှုံ့ဆော်နေတာပါဒါတွေအလုံးဟာဝါရှင်တန်ဦးဆောင်တဲ့ကမ္ဘာလုံးဆိုင်ရာ NATO ချဲ့ထွင်မှုလုပ်ငန်းစဉ်ရဲ့တစိ့တစ်ပိုင်းမှာလို့စာဂေးလက်ဘရော့ကပြောပါရယ်
ယူကရိန်းရေးဆိုတဲ့အပေါ်အမေရိကန်နဲ့သူ့မဟာမိတ်တွေဟာဘင်္ဂလားဒေ့ရဲ့ပါဝင်နိုင်ငံအလုံးပေါ်မကြုံစဘူးဖိအားတွေပေးခဲ့ပေမဲ့ဘင်္ဂလားဒေ့မိတ်ဆွေတွေကတော့သူတို့ရဲ့နိုင်ငံခြားရေးမူဝါဒကိုမျိုးသားကြိုးစီပွားအတွက်တီးတန့်လမ်းညွှန်ထားတာဖြစ်တဲ့အတွက်ဒါကိုကျေးဇူးတင်နေပါတယ်လို့ဆာဂီလက်ဘရော့ကပြောပါတယ်။ရုရှားနဲ့နောက်နိုင်ငံနှစ်ဖက်လုံးဟာယူကရိန်းစစ်ပွဲမှာဘယ်နှစ်ဖက်မှပါဝင်ဖို့တွန်းဆုံနေတဲ့အတွက်ဘင်္ဂလားဒေ့နိုင်ငံရဲ့ပံ့ပိုးကူညီမှုရဖို့ကြိုးပမ်းနေတာဖြစ်ပြီးဘင်္ဂလားဒေ့ဟာလည်းလောင်စာနဲ့စားနေကတင်သွင်းမှုဈေးကမြန်မာနဲ့ခြားကရုံးကန်နေရဆဲဖြစ်ပါတယ်ပြည်သူ့သမ္မတမက်ခရွန်ဟာ G20 အစည်းအဝေးတက်ရောက်ပြီးရင်လာမယ့်သတင်းပတ်မှာဒါကာကိုသွားမှာဖြစ်ပြီးစီးပွားရေးအရှိန်အဟုန်နဲ့တိုးတက်နေတဲ့နိုင်ငံနဲ့ဆက်ဆံရေးပုံမှန်နှရှမ်းအောင်လုပ်ဖို့အတွက်ရည်ရွယ်ထားတယ်လို့သိရပါတယ်နောက်အပြင်ရုရှားနိုင်ငံခြားရေးဝန်ကြီးဆာဂေးလက်ဘရော့ကအင်နိုပစိဖိတ်ဒေသဟာအာရှပစိဖိတ်ဒေသအတွင်းကစီးရေးအန္တရာယ်တွေကိုလည်းသတိပေးခဲ့တယ်လို့ဆိုပါတယ်။ဘာဖြစ်လို့လဲဆိုတော့အာရှပစိဖိတ်ဒေသအတွင်းကိုထိုးဖောက်ဝင်ရောက်ဖို့နေတိုးရဲ့ကြိုးပမ်းအားထုတ်မှုကြောင့်အဲ့ဒီဒေသတွေဟာစီးရေးသွင်ဆောင်တဲ့အန္တရာယ်တွေဖြစ်ပွားလာနိုင်ပြီလို့ပြောပါတယ်။အာရှပစိဖိတ်ဒေသမှာနေတိုးတပ်ဖွဲ့ရဲ့ထိုးဖောက်ဝင်ရောက်မှုအနောက်နိုင်ငံတွေကဖန်တီးတဲ့ကွန်ရက်တွေနဲ့အမေရိကန်ပြည်ထောင်ဩစတြေးလျတို့ရဲ့ထိုက်တဲ့တွေ့တဲ့အစီအစဉ်တွေကြောင်းအရှေ့အာရှမှာစီးရေးအသွင်ဆောင်တဲ့အန္တရာယ်တွေဖြစ်လာစေခဲ့ပြီးဒါကိုသတိထားကြပါဆိုပြီးဆာဂေးလက်ဘရော့ကပြောသွားပါတယ်။ရုပ်ပြဘက်ကနေပြီးတော့မြန်မာနိုင်ငံကိုဝင်လာပြီးအွန်လိုင်းလေလံမှုကျွလွန်တယ်လို့တန်တရားရှိသူ1200ကျော်ကိုမြန်မာဘက်ကပြန်လည်လွှဲပြောင်းပေးလိုက်ပါတယ်။တရုတ်ဝယ်ရဲ့အလို့ရှိစီးရင်ဝင်အွန်လိုင်းလေလံမှုတန်တရားရှိသူ1200ဦးကိုစက်တင်ဘာ6ရက်နေ့ကမြန်မာဘက်ကနေတရုတ်ကိုလွှဲပြောင်းပေးခဲ့တယ်လို့တရုတ်ဆိုရပြည်သူ့လုံခြုံရေးဝန်ကြီးဌာနကစက်တင်ဘာ10ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။လက်ရှိမြန်မာနိုင်ငံမြောက်ပိုင်းမှာဆိုးဝါးပြီးရှုပ်ထွေးလာတဲ့ရာဇဝတ်မှုတွေဖြစ်တဲ့တယ်လီကွန်ဆက်သွယ်ရေးနဲ့အွန်လိုင်းလေလံမှုဆိုင်ရာပြစ်မှုတွေကိုနှိမ်နှင်းဖို့တရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနကယူနန်ပြည်နယ်နဲ့တခြားနေရာတွေမှာပြည်သူ့လုံခြုံရေးတပ်ဖွဲ့တွေဖြန့်ကျက်ချထားခဲ့ပါတယ်။အစိုးရဝန်ကြီးဌာနဖြန့်ကျက်မှုအောက်မှာပြည်သူ့လုံခြုံရေးဖွဲ့တွေဟာမြန်မာနိုင်ငံဘက်မှသက်ဆိုင်ရာဥပဒေစိုးမိုးရေးဌာနတွေနေကြောင်းဆောင်ရဲတွေနဲ့အတူတက်ကြွစွာပူပေါင်းဆောင်ရွက်ခဲ့ပြီးချင်းနေကိုအချိန်နဲ့တပြေးညီသတင်းပို့ခဲ့ပါတယ်။မြန်မာနိုင်ငံမှာစက်တင်ဘာ6ရက်နေ့ကတရားဥပဒေစိုးမိုးရေးဌာနတွေရဲ့ဖမ်းဆီးရေးယူမှုတွေဆောင်ရွက်ခဲ့ပြီးလိမ်လည်မှုနဲ့တန်တရားရှိသူ1200ဦးပြင်ကွန်ပျူတာ၊မိုဘိုင်းဖုန်း၊စင်ကပ်တွေ၊ဘဏ်ကတ်တွေလိုရာဇဝတ်မှုမြောက်တဲ့ပစ္စည်းမြောက်များတရုတ်ရဲတပ်ဖွဲ့ကိုလွှဲပြောင်းပေးရခဲ့ပါတယ်။တန်တရားရှိသူတွေကိုတရုတ်ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေပါတယ်။လိမ်လည်မှုတရားမဝင်နေဆက်ဖြတ်ကျော်မှုတခြားရာဇဝတ်မှုတွေကျွလွတ်နေလို့တန်တရားရှိသူတွေကိုပြည်သူ့လူထုအဖွဲ့တွေကရာဇဝတ်မှုဆိုင်ရာချက်လက်ပေါ်ခြေခံပြီးထိရောက်တဲ့ပြစ်ဒဏ်ချမှတ်သွားမယ်ဆိုပါတယ်တရုတ်နိုင်ငံယူနန်ပြည်နယ်ကိုပိုင်အုပ်ချုပ်ခွင့်ရစီရင်စုမှာစက်တင်ဘာ3ရက်နေ့ကလည်းရဲတပ်ဖွဲ့နဲ့ပူးပေါင်းပြီးမြန်မာနိုင်ငံမြောက်ပိုင်းရှိလိမ်လည်မှုကွန်ရက်၁၂ခုကိုဖြိုခွင်းခဲ့ပြီးတရုတ်နိုင်ငံသား186ဦးပါဝင်တန်တရားရှိသူ269ဦးဖမ်းဆီးနိုင်ခဲ့ပါတယ်သူတို့ကိုတရုတ်ရဲတပ်ဖွဲ့တွေလွှဲပြောင်းပေးခဲ့ပြီးဖြစ်တယ်လို့ China Daily သတင်းရသိရပါတယ်